2613 ဦးဇနိတ လင်္ကာရ အာဟာရစာနီတရားတော် 18 မိနစ် တိုက်တွန်း plus တန်ကောင်း plus မင်းစားဆောင်တို့သွားတော်မယ်ဆိုရင် မဆော်ဗျာက ကိစ္စံတော်ဝါပိသာမိတိပဇာနာတိပရိပရံပါဠိတော်ဤမှာဟောကြားခဲ့တော်ကြောင့်သွားတဲ့အခါမှာလည်းပဲငါသရူပါကြောင့်ကြမိမှာကသွားတယ်လို့မယူပဲနဲ့သွားရင်းနဲ့စိတ်သွားတဲ့ရုပ်အဲ့ဒီရုပ်တရားနန္တရားဤနှစ်ပါးကသွားတယ်လို့သရူစင်ရင်ပြီးရင်အေးခြေလာနဲ့ခြေလာတိုင်းမှာကိုယ့်မှန်နဲ့ကိုယ့်သတိပဋ္ဌာန်နဲ့သွားကြရမယ်အဲ့လိုအမှားကလေးနဲ့သွားပြီးလို့မိမိတို့ရဲ့ဓမင်းစပွဲရောက်တဲ့ဆိုရင်
ဖြစ်ပြည့်ရှုပ်ပြီးထိုင်ရရမယ်မိမိတို့ရဲ့သမင်းစပွဲမှာထိုင်ပြီးတဲ့အခါမှာဥဇာပရမသောဏဂါသမမတွေကိုကြံပါကြပါစေချမ်းသာကြပါစေသာသနာပြုနိုင်ကြပါစေမဉ္ဇဉ်ပူဇာနိဗ္ဗာန်ကိုရောက်ကြပါစေလို့ဆုတောင်းပါရနာပြုကြရမယ်အဲဒီလိုသောဏဂါသမမတွေကိုသုတောင်းပါရနာပြုပြီးတဲ့အခါကျမှယောဂီပုဂ္ဂိုလ်များသမင်းအာဟာရများသံဃောစင်များသုံးဆောင်စားတော့ကြရမယ်ဒီလိုသံဃောစင်များသမင်းအာဟာရများသုံးဆောင်စားတော့ကြတော့မယ်ဆိုရင်အမှုမဲ့အမှတ်မဲ့မစားမတော့ကြဘဲနဲ့ဥပ္ပဒမမိမိတို့ရဲ့လက်ကလေးကိုဆေးတော့မယ်ဆိုရင်လက်ဆေးခြင်းနဲ့စိတ်လက်ဆေးတဲ့ရုပ်ဤနှစ်ပါးကိုလည်းပဲဖြစ်ပြပဲလို့ဖြစ်ပြရှုပြီးဆေးကြရမယ်လက်ကလေးဆေးပြီးတဲ့အခါမှာမိမိတို့ရဲ့သမင်းပကံတဲသို့လက်ကလေးကိုနှိုက်တော့မယ်ဆိုရင်နှိုက်ခြင်းနဲ့စိတ်နှိုက်တဲ့ရုပ်ဤနှစ်ပါးဟာလည်းပဲဖြစ်ပြပဲအနိစ္စပဲလို့ဆင်ခြင်ပြီးတော့နှိုက်ကြရမယ်အဲသမင်းလက်ကလေးကိုပြုပြင်တဲ့အခါမှာလည်းပဲအမှတ်တမဲ့မပြုပြင်ပဲနဲ့ပြုပြင်ခြင်းနဲ့စိတ်ပြုပြင်တဲ့ရုပ်ဤနှစ်ပါးကိုဖြင့်ဖြစ်ပြလို့ယူပွားပြီးတော့ပြုပြင်ကြရမယ်သမင်းလို့ပြုပြင်ပြီးလို့မိမိတို့ရဲ့ခံတွင်းဝါသို့ဆောင်ယူတဲ့အခါမှာလည်းပဲဆောင်ယူစေအခါမှာလည်းပဲဆောင်ယူခြင်းနဲ့စိတ်ဆောင်ယူတဲ့ရုပ်ဤနှစ်ပါးကိုဖြင့်အနိစ္စပဲဖြစ်ပြပဲလို့ယူပွားပြီးတော့ဆောင်ယူကြရမယ်သမင်းလို့ကလေးခံတွင်းလည်းသို့ရောက်ရှိပြီးတဲ့အခါမှာဒီသမင်းလို့ကလေးကိုဝါတဲ့အခါမှာလည်းပဲအမှတ်တမဲ့မဝါဘဲနဲ့ဝါခြင်းနဲ့စိတ်ဝါတဲ့ရုပ်ဤနှစ်ပါးဟာဖြင့်ဖြစ်ပြပဲလို့ဖြစ်ပြရှုပြီးဝါကြရမယ်အေးအဲ့ဒီလိုဝါပြီးလို့သမင်းလို့ကလေးကိုမျိုးချတဲ့အခါမှာလည်းပဲမျိုးချခြင်းနဲ့စိတ်မျိုးချတဲ့ရုပ်ဤနှစ်ပါးဟာဖြင့်ဖြစ်ပြပဲလို့ယူပွားပြီးတော့မျိုးချရရမယ်အေးအဲ့ဒီလိုအမူအရာတိုင်းအမူအရာတိုင်းမှာသတိပ္ပံတရားလက်ကင်ထားပြီးယောဂီပုဂ္ဂိုလ်များခြင်းခြင်းပွားများသုံးဆောင်ကြမယ်ဆိုရင်သမင်းစာရင်တော်သွင်းမှာလည်းပဲသောတာပန်တဂရကအနာဂါယန္တာတောင်ဖြစ်နိုင်သောကြောင့်ယောဂီပုဂ္ဂိုလ်များသည်အမှုမဲ့အမှတ်မဲ့မသုံးဆောင်မစားတော့ကြဘဲနဲ့သတိပ္ပံတရားလက်ကင်ထားပြီးသုံးဆောင်စားတော့ကြပါဆိုတာလေးစားသွားနဲ့ထပ်မံပြီးတော့တိုက်တွန်းပါရဲ့ယောဂီပုဂ္ဂိုလ်များဟာဖြင့်သမင်းတလို့ဝါတိုင်းဝါတိုင်းအသိဉာဏ်နဲ့ရှင်သွဲပြီးတော့ဝါကြမယ်ဆိုရင်ခန္ဓာ၅ပါးဟာတဘောင်းဤဖြစ်ပြီးတပေါင်းဤပျက်စီးသွားတာကိုကိုတွေ့ဉာဏ်မြင်အနေအဖြစ်မမကန်ကမြင်ရပါလိမ့်မယ်ယောဂီပုဂ္ဂိုလ်များသမင်းတလို့ဝါတိုင်းဝါတိုင်းဟာခန္ဓာ၅ပါးဟာဖြင့်ဘယ်ပုံပန်ဤတပေါင်းဤဖြစ်ပြီးတပေါင်းဤပျက်စီးသွားပါတယ်ဆိုရင်ယောဂီများရဲ့တရားပဇာရအကြီးယုတ်သမင်းဆိုတဲ့ဟတ္တယုတ်ဤနှစ်ပါးဟာဖြင့်ရူပခန္ဓာဖြစ်ပါတယ်သမင်းလောက်ကလေးပေါ်မှာကောင်းတယ်မကောင်းဘူးလို့ခံစားတာကဝေဒနာခန္ဓာရဲ့အလုတ်ဖြစ်ပါတယ်။ကောင်းတယ်လို့မှတ်တယ်မကောင်းဘူးလို့မှတ်တာကသင်ညခန္ဓာရဲ့အလုတ်ကိစ္စဖြစ်ပါတယ်။သမင်းလောက်ကလေးကိုပြုပြင်တာကသင်္ခါရခန္ဓာရဲ့အလုတ်ကိစ္စသဘောဖြစ်ပါတယ်။သိမှုဆိုတဲ့သဘောတရားကဝိညာဉ်နဲ့ခန္ဓာရဲ့အလုတ်ဖြစ်ပါတယ်။အေးအဲ့ဒီလိုသမင်းတလို့ကိုဝါတိုင်းဝါတိုင်းဟာဖြင့်ခန္ဓာ၅ပါးဟာတပေါင်းဤဖြစ်ပြီးတပေါင်းဤပျက်စီးသွားတာကိုယောဂီပုဂ္ဂိုလ်များတတိကပြီးဝိပဿနာဉာဏ်နဲ့ရှုပွားပြီးသုံးဆောင်စားတော့ကြမယ်ဆိုရင်ဒီသမင်းစာရဲ့တော်တွင်းမှာလည်းပဲဥပဒနာဉာဏ်ဤရရှိနိုင်ပါれအဲ့ဒီဥပဒနာဉာဏ်ကနေမဲ့ဉာဏ်ကိုလည်းပဲကူးမြောက်နိုင်ပါれဒါကြောင့်ယောဂီပုဂ္ဂိုလ်များသည်အေးသမင်းစားတဲ့သမင်းစားတဲ့ဟာဖြင့်သတိပ္ပံတရားလက်ကင်ထားပြီးတော့သုံးဆောင်စားတော့ကြရမယ်လို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးသည်သတိပ္ပံပါဠိတော်ဤမှာအသိတေပိတေခာယိတေသာယိတေသံပဇာနာကာရီဟောတိလို့ဟောကြားခဲ့သောကြောင့်အသိတေစာဝတ်ဖြစ်တဲ့သမင်းမောင်ကြီးများကိုစားတော့တဲ့အခါမှာလည်းပဲသံဝဇ္ဇနာကာရီဖြစ်ပြရှုပြီးစားတော့ကြရမယ်လို့ဟောခဲ့ပါတယ်။ပြီးတည်းတဲ့တောက်ဖွယ်ဖြစ်တဲ့ခင်ညိုကောပြီးလက်ဖည့်အစရှိတဲ့တောက်ဖွယ်များကိုတောက်တဲ့အခါမှာလည်းပဲသံဝဇ္ဇနာကာရီဖြစ်ပြရှုပြီးတောက်ကြရမယ်လို့ဟောခဲ့ပါတယ်။ခါဤတည်းခဲဝယ်ဖြစ်သောမုဘဲတေဇာအစရှိတဲ့ခဲဝယ်များကိုခဲတဲ့အခါမှာလည်းပဲသမဇာနာကာရီသိဉာဏ်နဲ့ရှင်တွဲပြီး
ဖြစ်ပြရှုပြီးခဲကြရမယ်လို့ဟောခဲ့ပါတယ်။တိုင်းဒီလျှက်ဖွယ်ဖြစ်တော့လျှက်စသရုမရုပြာရေ။တမ်းရာရေအစရှိတဲ့လျှက်ဖွယ်များကိုလျှက်တဲ့အခါမှာလည်းပဲသမ္မဇာနာကာရီ။အသိဉာဏ်နဲ့ရှင်တွဲဝိပဿနာဉာဏ်နဲ့ရှင်ပြီးတော့ဖြစ်ပြရှုပြီးလျှက်ကြရမယ်လို့ဒီလိုမြတ်စွာဘုရားဟောကြားခဲ့ပါတယ်။ဘာကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်စာဝေတောက်ဝေခဲဝေလျှက်ဖွယ်တွ
ဟုတ်ကဲ့ဘာသာလဲဆိုရင်ယောဂီပုဂ္ဂိုလ်များသည်ဆုံးမစဉ်များသမင်းအာဟာရများသုံးဆောင်စားတော့ကြတဲ့အခါမှာအမှုမဲ့အမှမဲ့စားတော့ကြမယ်ဆိုရင်သမင်းဘုံမသားရမယ်ဆိုရင်တဏှာတရားကပေါက်ပွားလာပြီသမင်းတွေဟင်းတွေကမကောင်းလို့ဒေါသဖြစ်မယ်ဆိုရင်ဒါပဲကြာသမုပ္ပါလေးပြန်လာပဲသမင်းဟင်းဆိုတဲ့ယုတ်တရားပုံမှာအနိစ္စဒုက္ခအနတ္တဖြစ်ပြရဲ့လို့မသိတော့ဘူးဆိုရင်မောဟတရားကလာပြန်လာပ
ثمين بوما دايارے تنا الو مجا مو دوزا جمنا فيبيه گو متي مو سوره موہ دیا ری وين لا مے سوین ثمين ساین دو دوین ما پتیسا تمو با لے دو جاو بہن نی نے ما مڄن پونیا ہو میا ہائن دو گو ارا جاو یوگی میا گو میسو بیا گا مڄن پونیا نیبان گو یاو سی چین دو جاو ثمين ساین سون بو سین ما 300 ین دو دوین ما لے بے تری پران دیا لے گئن تھا بی 300 تھا تاو جا یا مے لو میسو بیا گو رائن اتی جا ہو گے با رے أقوله يوغي مياغو سنغا سنغا ريغا جاجانانا ومي بيوزو نجارا حافين بوكو بوما جيفاميرو ومي بيوزو جارا موكو يوغي ميايا حاريا ما كيني ده تيلا دياري تماري دياري جنيا دياري يوغي دو آفين ليزا دو آفين ليزو دو آفين ومي سودان نجارا تيده آريرو سنغا سنغا ريغا تراديا تيتا تنانا ليزا دوانا سودان بيكان جانيا تو لے بے سودان پھر دے يوگی میاں یہ تندہ ماں سیلا تماری پینجا مگئی میں نے لو با دو دا موہا دیاری کئی میرو تا جا تا جا میں سوئین امنا ما جی جے رے سالو مکونائی نے چوئی ری تین دو با لئی میں اے ممی روگا چھتیا مشو بینے مسنجے میں نے سونے کا سوماری ہے سودان بيكان نے سونگو تا تا لئی میں سوئین چوئی تین دو میں سوئین نو ပွားတိုင်းပွားတိုင်းမှာခန္ဓာနဲ့ပြန်ပြီးတော့ဆက်ကြရပါလိမ့်မယ်ခန္ဓာနဲ့ဆက်မဆိုရင်တော့ဆက်လို့ကိုမကုန်နိုင်ပါဘူးဒါကြောင့်ယောဂီများအနေနဲ့သုံးငါးသုံးပါးပြီးပုံမှာခန္ဓာနဲ့လည်းမဆက်ကြရအောင်အဲညာနဲ့ဆက်တဲ့သဘောကြောင့်သုံးဖို့စင်များတမင်းအာရမြ၃ဆောင်ဆက်တော့ကြတဲ့အခါမှာအေးသတိပ္ပံတရားလက်ကင်ထားပြီးတော့ဖြစ်ပျက်ရှုပြီး၃ဆောင်ဆက်တော့ကြပါဆိုတာကိုလေးစားစွာနဲ့သတိ
ကဝလီကာရီဘိတ်ကိုအာရီပရိညာတိပင်စကာမဂုဏီကောရာကိုပရိညာတော့ဟောဒီလို့ဟောကြခဲ့သောကြောင့်ကွာတဲ့ဆုံးခေါ်တဲ့ကဝလီကာရဟာရကိုပရိညာသုံးပါးနဲ့ပိုင်းခြားပြီးအနိစ္စဒုက္ခအနတ္တရှုပွားပြီးသုံးဆောင်စားတော်လိုက်မှာဆိုရင်ငါးပြအာယုံကာမဂုဏ်ကိုပိုင်းခြားပြီးဖြစ်သောကြောင့်အနာဂါမိမဉ္ဇဏ်ပူညာတော်မှာရနိုင်ပါတယ်လို့ဒီလိုကျမ်းဂန်များမှာပြသောကြောင့် ယောဂီပုဂ္ဂိုလ်များအနေနဲ့သွန်ဘောစီများသမေအာရာများသုံးဆောင်စားတော့ကြတဲ့အခါမှာလည်းပဲသောတပန်တဂရာကမျှမကပဲနဲ့အနာဂံပုဂ္ဂိုလ်ကြီးတွေအနာဂံပုဂ္ဂိုလ်ရူပုဂ္ဂိုလ်များတွေဖြစ်ကြပါစေဆိုတဲ့စေနာကောင်းနဲ့တိုက်တွန်းလိုက်ပါတယ်ဒီလိုယောဂီပုဂ္ဂိုလ်များသွန်စားပြီးလို့သမင်းစားပြီးလို့မိမိတို့နေရာပြန်ရတဲ့အခါမှာလည်းပဲအမှတ်တမဲ့မပြန်မဲနဲ့အဲရချင်းတဲ့စိတ်ရတဲ့ယုတ
ကိုယ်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 
ကိုမလေးနဲ့ကိုစားရရမယ်ကြောင်းတဲ့တယောက်
logo di ba re pyu sia ma lo bu tin the ba ho yin the ba da le yu ba ong lo long wa pyu sia ma lo ba u taya win ne chin ga sa bi yogi pugu phit ni ja ti ya lyo so ba yogi lu sa ya me yogi pugu so ra ga long wa saka ma pyo ba ne ko hman ne ko sa ja yo thun san shi de ko hman ne ko sa ja ma da le yin tamari pinya de ya re tot de bi vipassana nyan pinya re pwin lin bi lin mae nyan punya nibban ko le ya ba le me Tajau di ni ama sombo si mia, etemi ahara mia tong sam sa tau jare kama, tanyo bali do puda mantu pama tuma, etemi sombo si mia temi ahara mia tong sam sa tau jare yogi mia ani ne, puda mantu pama ni, mimi ruye dai ya dagu pian biro, sare ni ne tong sam sa tau jaya me lukia sofia kurai, chung jake to jau, sombo si mia temi ahara mia tong sam sa tau jare kama, pebum bani puda mantu pama ni ne. သုံးဆောင်စားတော့ကြရမလဲဆိုရင်ဥပမာအားဖြင့်အကျဉ်းလင်းပြားနှစ်ယောက်သည်မိမိတို့ရဲ့ယင်ကဖြစ်သောခလေးတယောက်ကိုချီပိုးပြီးလျှင်အမနာမအသွားရခက်တဲ့ရေမိုးရှားပါတဲ့ရိတ်ခါရှားပါတဲ့ကန္တာရခီးတွားရတဲ့ခါမှာကန္တာရခီးရဲ့အလဲကောင်းလမ်းတဝဲရောက်တယ်ဆိုရင်ပဲသူတို့မှာပါလာတဲ့စမ်းနာရိတ်ခါကကုန်ခန်းသွားသောကြောင့်တမ်းမိသားပါတုံးယောက်ဟာဖြင့်မိုင်းတွေးပြီး ပဲပုံပန်းနေစဉ်းစားကြပါတယ်လဲဆိုရင်ဩငါတို့ဟာဒီကန္တရကီလာလိုက်တာဟာခီးအဆုံးလဲမရောက်သေးဘူးခီးတွေ့ပဲရှိသေးတယ်တို့မှာပါလာတဲ့ရိတ်ခါလဲကုန်ခန်းသွားပြီဒီတိုင်းနေတော့တို့သုံးယောက်စလုံးသေးပေါ်ရရှိတယ်ဒီတော့တို့မှာပါလာတဲ့တို့ရဲ့သားအင်းရဲ့အသားကိုတတ်ပြီးတော့စမ်းနာရိတ်ခါလုပ်ပြီးသွားရမယ်ဆိုရင်တော့ ကံတရကီကိုလုံမြောက်နှိမ်ပါပဲလို့စဉ်းစားမိတဲ့အတွက်အေးလင်မယားနှစ်ယောက်ဒီလိုစဉ်းစားမိညာတော့လည်းပဲမိမိတို့ရဲ့ရင်ကဖြစ်တဲ့သားအင်းရဲ့အသားကိုတန်းနာရိတ်ကလုပ်ပြီးတော့သွားမယ်ဆိုရင်တော့ကံတရကီလုံမြောက်နှိုင်တယ်လို့တင်ညာတော့လည်းပဲမိမိတို့ရဲ့သားအင်းကိုမိမိတို့ကိုယ်တိုင်မတတ်ရဲ့တော့ကြောင့်ဖေကမိမိရဲ့သားကိုကဲချစ်သားမင်းရဲ့အမေထံပါသွားပါလို့ခိုင်းတဲ့အခါမှာသားလေးကအမေထံပါသွား
မင်းရဲ့အဖေတံပါသွားပါလို့ပြောပြန်တယ်အဲ့ဒီလိုပြောတဲ့အခါမှာသားလေးဟာဖြင့်အဖေတံပါသွားရပြန်တယ်အဲ့ဒီလိုဒီသားလေးဟာဖြင့်အဖေထံသွားလိုက်အမေထံသွားလိုက်နဲ့အဲ့ဒီလိုပူလောင်လောင်တဲတောင်မြေမှာသွားရပါများတဲ့အခါမှာဘယ်သူမှမတတ်ရပဲနဲ့ဒီသားလေးဒီနောက်ဆုံးမောဆိုပြီးသေးကြီးပြည့်စည်သွားတဲ့အခါမှာမိဘဖြစ်တဲ့ပုဂ္ဂိုလ်များသည်ငိုကြွေးသောကပရိဒီဝဖြစ်ပြီးတော့မိမိတို့ရဲ့သားရင်ကိုမိမိတို့ကိုယ်တိုင်ပဲသားရင်အသားကိုဖြက်တချို့ကလည်းပဲစားတော့ပြီးတော့ကန္တရာကီသွားကြရတယ်။အေးအဲ့ဒီလိုမိမိတို့ရဲ့သားရင်အသားကိုကိုယ်တိုင်စားတော့ပြီးတော့ကန္တရာကီသွားရတဲ့အခါမှာဒီလင်မယားသည်ဘယ်နည်းနဲ့မှဒီသားရဲ့အသားပေါ်မှာตายาติสุระตันดาไม่ผิดနိုင်ဘူးဘာကြောင့်လဲตาရင်ရဲ့အသားဖြစ်တာကတကြောင်းအစိမ့်ဖြစ်တာကတကြောင်းဓာတုကဖြစ်တာကတကြောင်းအဲ့လိုအကြောင်းတရားတွေကြောင့်အဲตาရဲ့အသားကိုစားညာတော့လဲပဲตายာမှုဆိုတဲ့တဏှာလုံးဝမဖြစ်ပဲနဲ့ဒီကန္တရခီကလုံမြောက်နိုင်ပါစေကန္တရခီကလုံမြောက်ဖို့အတွက်ရည်ဝဲချက်တစ်ခုကိုသာထားပြီးစားတော့တယ်လို့တခြားဘာမှရည်ဝဲချက်မရှိတယ်လို့အဲ့ဒီလင်မယားနှစ်ယောက်ဟာဖြင့်မိမိတို့ရဲ့သားရင်ရဲ့အသားကိုစားတဲ့အခါမှာလာခြင်းလို့ဝါခြင်းလို့အာရမလပြည့်ဖြိုးခြင်းလို့မမန္တတက်ဖို့လုံးဝမပါဘဲနဲ့အေးကန္တရခီးကထွံ့ထောင်နိုင်ပါစေဆိုတဲ့ရည်ဝဲချက်တစ်ခုကိုသာထားပြီးစားတယ်လို့အခုယောဂီပုဂ္ဂိုလ်များလည်းပဲသုံးဘောစင်များဓမ္မအာဟာရများသုံးဆောင်စားတော့ကြတဲ့အခါမှာလည်းပဲလာခြင်းလို့လည်းမစားပါဘူးဝါခြင်းလို့မစားပါဘူးအာရမလပြည့်ဖြိုးလို့လို့မစားပါဘူးမမန္တတက်ကြဖို့မစားပါဘူးတရားကိုကြိုးစားပြီးနားနိုင်ပါစေတရားကိုကြိုးစားပြီးအားထုတ်နိုင်ပါစေသံတရာဝိတုခကညမကြလွတ်မြောက်နိုင်ပါစေလို့ရည်ဝဲချက်တစ်ခုကိုထားပြီးစားတော့ကြရမယ်အေးအဲ့ဒီလိုတခြားရည်ဝဲချက်ဘာမှမပါဘဲနဲ့သံတရာဝိတုခကမြင်မကြီးလွတ်မြောက်နိုင်ပါစေတရားနားနိုင်ပါစေတရားကိုကြိုးစားပြီးအားထုတ်နိုင်ပါစေဆိုတဲ့ရည်ဝဲချက်တစ်ခုကိုသာထားပြီးသုံးဆောင်စားတော့ကြမယ်ဆိုရင်အဲ့ဒါသံတရာဝိတုခကထွံ့မြောက်ကြောင်းဖြစ်တဲ့သုံးဆောင်စားတော့နှီးပါပဲဒါကြောင့်အားလုံးသောယောဂီများအနေနဲ့အေးသမောစင်များသုံးဆောင်လိုက်ဓမ္မအာဟာရများစားတိုင်းစားတိုင်းဟာဖြင့်ဗုဒ္ဓမန္တုပမာဏိမိမိတို့ရဲ့သားရင်ရဲ့သားကိုမိမိတို့ကိုယ်တိုင်ပြန်စားတော့နှီးနဲ့အေးစားတော့ကြမယ်ဆိုရင်တဲ့ဒီဓမ္မစားရင်အတော်တွင်းမှာလည်းပဲသ
ဟောတဘန္တကရကအနာကသတိဖြစ်နိုင်တော့ကြောင့်သာသာအရာရာအမူအရာတိုင်းအမူအရာတိုင်းမှာဖြင့်တတိပရံတရားလက်ကင်ထားပြီးတော့သုံးဆောင်သာသောကြပါဆိုတာတိုက်တွန်းရင်းနဲ့အာရမထနိဂမထယုံစထဘုရားသာသနေဒုနာထမေဇုနောတေနံနလာဂရံဝကုံစရောဘောင်းတော်ဥတ္တယနာပရိသဘောင်းတော်ကောင်းတို့ သောမေတန်တရားနာပရိသဘောင်းတော်ကောင်းတို့သည်အာရမထရှေဥစွာသောလုံးလာဖြင့်အာထုကြပါကုန်လောနိဂမထတံတရာဝေတွင်းမှလူကင်းထွံ့မြောက်ကြောင့်ဖြစ်သောလုံးလာဖြင့်အာထုကြပါကုန်လောယုံဇတအစမဆုံးတန်ယုံနိုင်ထွက်နိုင်သည့်လုံးလာဖြင့်အာထုကြပါကုန်လောကိမိဝဥပမာပုံစုအဘယ်ကဲ့သို့နိဟုက ကောင်းစရောပလာဆုံးဟုံအမုံခံပြီးဆင်ပြောင်းကြီးသည်နလာဂါရချင်းနှင့်စင်ကျွယ်ကျွယိုးတို့ဖြင့်လျောထိုးဆောက်လို့ရထသောအင်္ဂဂရိကိုဒုနာတိဤဝမနေလွယ်တုံမှုမုံညက်ခြင်းဖြစ်ခြင်းနှင့်နေပိစကဲ့သို့တတထို့တို့တောင်းမေတင်ယောဂီပေါင်းတော်ကောင်းတို့သည်မေဇုနောကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်မြတ်များယိုယိုတတဝါအစုတ်တွေကိုဟောမချွင်းအကုန်နေသမီး တရားချင်းဆိုတဲ့မရဏတရားဤဒေနာလောဘဒေါသမောဟစာသာအစာစားသောစစ်တည်ရဲ့မဲ့ဘုရားတွေကိုဒုနာထားထွားရမှုကြီးညက်အောင်ဒီဖြစ်ကြကုန်ရသည်